The week one, hands-on skill atweku Microsoft Word na patet da la ba ha adika ga ro protection ba no document protection ko le la bo phit de da mae di lesson the ma ga di form ne ba patet ni de atwe form ko ba le la ba no a lo load the file so download lo lai ba အဲ့မှာဒီ CUST နာ customer ဆိုတဲ့ file လေးနော်ကို download လုပ်လိုက်ပါဒီ form ကနော် Microsoft Word မှာ form ကို create လုပ်လို့ရတယ်အဲ့ form ကဘာအတွက်လဲဆိုရင်ဒီအချက်လက်တဲ့ကိုလူတွေကြီးကနေကောက်ခံတဲ့နေရာမှာတုံးခဲ့ရတယ်။အဲ့တော့ဒီလိုအချက်လက်တွေကိုကောက်ခံတဲ့နေရာမှာ control box တွေတောင်းလို့ရတယ်။ပြီးလို့ရှိရင်ဒီအသုံးပြုသူကနေပြီးတော့စာတွေရိုက်ထည့်တာမျိုးကြီး။နောက်ပြန် tick နော်အမှန်ချစ်ပေးတာမျိုးကြီး။နောက်အဲ့ဒါတွေတောင်းလို့ရတယ်။နောက်ဒီ form တခုကတနည်းအားဖြင့်ဇာတ်ကွက်နဲ့နည်းနည်းရှင်းတယ်။form ကိုစာရွက်ပုံမှာ print ထုတ်ပြီးတော့သုံးလို့ရတယ်လို့ဒီ Microsoft Word အထဲမှာပဲဒီအချက်လက်တွေကိုလူတွေစီကနေကောက်ခံလို့လည်းရဒီ Microsoft Word မှာ form တွေကိုကာကွယ်ထားမှာဖြစ်တယ်နော်ဒါမို့လို့ရှိရင်ဒီဘလိုလားအတက်နော်ပြင်ဆင်မှုတွေအခြားလူတွေကနေပြီးတော့ပြင်တာနော်ပြူတာလို့လို့ရှိရင်ဒီ form ကအသုံးမဝင်ပဲဖြစ်သွားနိုင်တယ်အဲ့တော့ဒီ file ကိုဖွင့်ကြည့်လိုက်မယ်ဆိုရင်ဒီမှာ form နဲ့ပတ်သက်ပြီးတော့တချို့လောက်ထားတာရှိတယ်ဒါပေမဲ့ကိုယ်ကနေပြီးတော့ဒီနေ့ဒီ detail ဟာတွေပဲအလားတူနော်ထပ်ဖြစ်ဆွဲအောင်နော်အဲ့တော့ custom CUST PR1 ဆိုတဲ့ file ကိုဖွင့်လိုက်လို့ရှိရင်ဒီလိုရလာတယ်နော်ဒီ customer name နေရာမှာဒီနာမည်ရိုက်ထည့်ဖို့အကွက်လေးကိုထည့်ပေးအောင်နော်ပြီးရဲ့အခါမှာ Australia ရှေ့မှာဒီလိုမျိုးဒီတော့ကွက်လေးတစ်ခုထည့်ပေးအောင်အဲ့တော့ပြောအောင် file ဖွင့်လိုက်ပြီ file ဖွင့်ပြီးသွားတဲ့မှာ customer name ဆိုတဲ့ညာဘက်ချမှာပေါ့နော်အဲ့မှာဒီ form ရဲ့ item တွေခုထည့်အောင်ဟောဘယ်ထည့်ရလဲသွားမယ် developer အနေသွားရအောင်ဒီထက်မှာ rich text content control ဆိုတဲ့အကွက်လေးကိုထည့်အောင်ဒါလေး click လိုက်တာနဲ့ဒီမှာ customer name ရိုက်ဖို့အတွက်ဟာနေရာလေးရလာပြီဖြစ်တယ်နောက်တစ်ခု Australia ဆိုတဲ့စလုံးရဲ့ရှေ့မှာအပွားလို့ပေါ့နော်၄တောင်ကွက်လေးထည့်ပြီးအောင်အဲ့ဒါကပါလဲဆိုရင်နော် chat box form field နော် chat box form field ဘယ်ထဲမှာရှိတယ်လဲ legacy ထဲမှာရှိတယ်check box ဒီဟာတော့မဟုတ်ဒီဟာနော် chat box form field ဆိုတာလေးဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်တော့ form ကို create လုပ်တဲ့အခါဒီလိုသဘောတရားပါပဲနော်ဒီလိုသဘောတရားမျိုးနဲ့ create လုပ်လို့ရတယ်ကောင်းပြီအဲ့တော့ဒီ form ကိုနော်အခုလိုရလာပြီဆိုရင်အခုနောက်တစ်ဆင့်ကတော့ဒီ form နဲ့ပတ်သက်ပြီးတော့ဒီလိုနေရာမျိုးတွေပေါ့နော်ဒီ form ဖြည့်တဲ့လူကပြင်လို့မရအောင်ဒီ form ဖြည့်တဲ့လူနေနဲ့ဒီလိုအကွက်မျိုးတွေမှာပဲเนาะဟာလားဒီလိုအကွက်မျိုးမှာပဲဟာလားလောက်ပိုင်ခွင့်ပြင်ပိုင်ခွင့်ပေးချင်တယ်ဆိုရင်ဘယ်လိုလုပ်မလဲကြည့်အောင်เนาะအဲ့တော့ protecting a form ဆိုရလေးကြည့်လိုက်အောင်เนาะ developer ဆိုတဲ့ tab ကိုသွားမယ်ပြီးလို့ရှိရင်
restrict editing ကို click လိုက်မယ် allowed only this type of editing မှာ filling in form ဆိုတဲ့အလေးရွှေ့လိုက်မယ်နော်ပြီးရင် yes start protecting ဆိုပြီးတော့ရွှေ့ပြီးရင်အိမ်မှာ password လေးရိုက်တယ်နော်ဒီမှာပေးထားတယ်ပေးထားတယ် password က PR0T PR O စာဝန် 0 ရိုက်ထည့်မယ် T ပြီးရင် E စာမှာ 3 ရိုက်ထည့်မယ် C T 70 RM PR 0 T 3CT70RM โอเคนี่ไล่ป่ะถ้าส่วนတော့ဒီမှာဘာဖြစ်သွားလဲဆိုရင်ဒီ form ဖြည့်တဲ့လူတွေအနေနဲ့သူတို့လုပ်လို့ရတာကဒီ form ဖြည့်တဲ့အပိုင်းတွေပဲလုပ်လို့ရနော်အဲ့တော့ protect လုပ်ခဲ့ပြီဖြစ်တယ်ဒီမှာတွေ့တဲ့အတိုင်းဒီ form နဲ့ပတ်သက်တဲ့ဖြည့်ဖို့နေရာတွေပဲ click လို့ရတယ်ပြင်တာပြူတာလုပ်လို့ရတယ်ဒီတခြားနေရာတွေ click လို့မရဘူးပြင်လို့မရဘူးဟုတ်ပြီအဲ့ဒါက protection တစ်မျိုးဖြစ်ပါတယ် now protection နောက်နှစ်မျိုးလောက်ရှိတယ်ပထမဒုတိယ protection လို့ပြောမလားအဲ့ဒါကတော့password မသိရင်ဖွင့်လို့မရအောင်လည်းလုပ်လို့ရနော် password မသိရင်ဖွင့်လို့မရအောင်လုပ်လို့ရတယ်ဥပမာ document အစ်တစ်ခုနော်တွားပြီးတော့ယူရအောင် protect tin document ဆိုပြီးတော့နာမည်ပေးအောင်ပြီးရင် save လုပ်မယ်save desktop မှာပဲ save လုပ်ရအောင် protecting documents ဆိုတဲ့နာမည်နော်ဟိုဒီဒါကတော့ရိုးရိုးပဲ save လုပ်လိုက်တာဖြစ်တယ်ဘာမှ protect မလုပ်ရသေးဘူးအဲ့တော့သူ့ကိုဖွင့်မယ်ဆိုရင် file open ဒီမှာ protecting document ကိုဒီတိုင်းတန်းပြီးတော့ဖွင့်လို့ရတယ်အဲ့တော့ဒီ password မသိဘဲနဲ့ဖွင့်လို့မရအောင် protect လုပ်ရအောင် info ကိုသွားမယ် protect document ကိုသွားမယ် encrypt with password ဆိုရတယ်ဒါ encrypt with password ဆိုရလေးလောက်အောင်အဲဒီမှာပါတွေ့ရမယ် password ရှိမှာပဲဖွင့်လို့ရမှာဖြစ်တယ်အဲ့တော့ကိုအစဉ်ပြေတဲ့ password တစ်ခုကိုရိုက်ထည့်ပါ။ဟောဖြစ်နိုင်ရင်ခုနလိုပေါ့ P R 0 T 3 C T 70နာစာဖြင့်အဲ့ဒါဆိုရင်တော့ password ကခမရခက်သွားတယ်။ P P G R T 0 T 3 C T 70 Okay click like အဲ့ဒါဆိုရင်တော့ password protect ဖြစ်သွားပြီအခုနောက်ထပ်တစ်ချက် save လိုက်ဒီခေါက်ပြန်ပေးရအောင် control W ပြန်ဖွင့်မယ်အ password ကို down နော်အဲ့တော့ password အမှန်မထည့်မခြင်းဒီ file ကဖွင့်လို့ရမှာမဟုတ်အဲ့တော့ password လည်းမိလို့မရပါဘူး PR 0 T 3 C T 70အားလည်းနေလိုက်ရောပြန်ပြီးပွင့်သွားမယ် password ကိုပြန်ဖယ်လိုက်အောင်ပြီးရင်တခြားတနည်းနဲ့ protect လုပ်ရအောင်အဲ့တော့ဒီရှိထားတဲ့ password ကိုဖျက်လိုက်အောင်ပဲပြီးရင် OK နေလိုက်ပြီးရင် save လုပ်လိုက် good password ကားရတာမရှိတော့ဘူးပြန်ပိတ်ကြည့်ပြီးတော့ပြန်ဖွင့်ရအောင်မတမ်းပြီးဖွင့်သွားတွေ့ရမယ်နော်
Abi, die kaum Passwort go. Lure Passwort mati bime, point biro chi quen bime. Tame bien quen mabe so that Passwort mule. Guna no form it to a aquatic tema, but no fiduci tema. Hala pi quen be the no, a nia nene las a ladu. No, do ya babe. Info go to ame, pin protect document go to ame, restrict editing go ne lae a. Error di ma, no, di te ma, allow only this type of editing ma, no changes go ne lae, pin, yes, start enforcing, no, pin password li ne, gara me, PR0T3CT. 70 PR0T3CT70 Okay, ne lai ba. Abi, di kao arago bian save me, pay lai me, bian pwenji yao. Pwenaga password malu, tabi me tu go pwenji yao. Pwenji yao, selelo de piate, pialo miao. You can't make this change because the selection is locked. So you know, stop protection. Click like that. Any password down like password. Default. Password ne kare ni to mi li la ke bi form the ga form phi de ha ri be phi khwin pe bi lo form ye a cha sai pai ni pyin khwin ma pe da de khu password ti ma phwin lo ya da de khu password ma ti be me phwin lo ya de da me password ti ma pyin lo ya de su bi lo no document go ka de ni to ni go li la ke bi phit par de a le try ji ba